CapCut app ကိုအသုံးပြုပြီးတော့ပြသမှာဖြစ်တဲ့အတွက်ကြောင့်မလို့ဖုန်းထဲမှာ CapCut application ရောတွန်းထားပေးဖို့လိုပါလိမ့်မယ်အဲ့တော့ဒီ Android ဖုန်းများအတွက်ဆိုရင်တော့ Google Play Store နဲ့ iPhone iPad များအတွက်ဆိုရင်တော့ Apple Store ကနေပြီးတော့လွယ်လွယ်ကူ download နိုင်ပါတယ်ဗီဒီယိုလေးမစခင်Kantkaw knowledge sharing channel ကိုလည်းပဲ subscribe လုပ်ရသေးတဲ့မိတ်ဆွေများ subscribe လုပ်ပြီးတော့ bell icon လေးတီးပြီးအားပေးခဲ့ကြပါအောင်နော်ယနေ့ခေတ်ရုပ်ရှင်ဗီဒီယိုများမှာရုပ်ပုံနှလွှာကိုအနီးဝေး zoom ဆွဲပြီးတော့ parallax effect ရအောင်ထည့်သွင်းအသုံးပြုလာတာကိုတွေ့မြင်ရမှာပါနာမည်ကြီးဇာတ်ကားတော်တော်များများမှာဒီပုံစံတွေနဲ့ရိုက်ပြပြီးတော့ထားတာကိုတွေ့မြင်ရမှာပါအဲ့တော့ဒီ effect ကြောင့်ပဲရုပ်ရှင်ဟာပုံမဆွဲဆောင်မှုရှိတာတို့ပုံမခမ်းနာတာတို့မျက်စိပတာရရှိစေတာမျိုးကိုခန်းစားရစေပါတယ်အဲ့တော့ယနေ့ဗီဒီယိုမှာလည်း CapCut ကိုအသုံးပြုပြီးတော့ Parallax ပြုလုပ်နည်းကိုတင်ပြပေးထားပါတယ်အဲ့တော့လေ့လာကြည့်ကြအောင်ပါပထမမှာဖုန်းထဲက CapCut app ကိုနှိပ်ပြီးတော့ဖွင့်လိုက်ပါမယ်ပြီးပြီဆိုရင်ထပ်ပြီးပေါ်လာတဲ့ new project အပေါင်းလက္ခဏာကိုနှိပ်ဝင်လိုက်ပါမယ်ဒါဆိုရင်မိမိတို့ album ထဲမှာရှိတဲ့ပုံတွေပေါ်လာမယ်အဲ့တော့မိမိတို့ကြိုတင်ပြီးတော့ဒီမှာဒေါင်းယူထားတဲ့ပုံတွေကိုထည့်ပေးရအောင်အဲ့တော့ဒီမှာဗီဒီယိုထက်ဓာတ်ပုံတက်ရပါတယ်အဲ့တော့ဒီမှာမိမိကတော့ရုပ်သေးပုံ background လေးပေါ့နော်ဒီတောင်တန်းပုံ background လေးကိုရွေးပေးလိုက်ပါမယ်ပြီးရင် add လုပ်ပြီးတော့ edit လုပ်မဲ့စာမျက်နှာစီကိုကြိုတင်ပြီးပို့ထားပေးလိုက်ပါမယ်တခါ YouTube မှာသုံးမှာဖြစ်တဲ့အတွက် aspect ratio နှိပ်ပြီးတော့16:9ကိုရွေးပြီးတော့အမှန်ကျစ်နေရာလေးကိုနှိပ်ပြီးတော့ထွက်လိုက်ပါမယ်ပြီးလို့ရှင်မိမိတို့က16:9ဘောင်ပြည့်အောင်လက်ညှိုးနဲ့လက်မသုံးပြီးတော့ပုံကိုချဲ့ပေးလိုက်ပါမယ်ပြီးတော့ကနောက်ခံဗီဒီယိုအလွှာလေးကနည်းနည်းတိုးနေတဲ့အတွက်ကြောင့်မို့သူ့ကို select လုပ်မယ် select လုပ်ပြီးတော့8စက္ကန့်စာလောက်ကိုဆွဲဆန့်ပေးလိုက်ပါမယ်အဲ့ဒါလိုဆွဲဆန့်ပြီးပြီဆိုရင်တခါမိမိတို့ကဗီဒီယိုရဲ့ထိပ်စကိုပြန်သွားလိုက်ပါမယ်အဲ့တော့ထိပ်စရောက်ပြီဆိုရင်ဒီမှာမိမိတို့ကတစ်ချက်ဒီဗီဒီယိုအလွှာလေးကို select လုပ်မယ်ပြီးလို့ရှင်လက်ညှိုးလက်မလေးနဲ့ထောက်ပြီးတော့ရင်ဗီဒီယိုအလွှာလေးကိုနည်းနည်းချဲ့ယူလိုက်ပါမယ်အဲ့တော့မိမိတို့ချဲ့ပေးနိုင်တဲ့လောက်ပေါ့နော်မိမိတို့လိုချင်တဲ့အတိုင်းအတာတစ်ခုပေါ့နော်ဒီနေရာတစ်ခုပေါ့ဒီနေရာတနေရာစာလောက်ကိုထောက်ပြီးတော့ရင်မိမိတို့အဲ့ဒီမှာ key frame ကိုနှိပ်ပြီးတော့အစမှတ်စပြီးတော့မှတ်ပေးလိုက်ပါမယ်ပြီးလို့ရှိရင်ဗီဒီယိုကိုစုံငါနေထိရွှေ့ပြီးတော့အဆုံးမှတ်ကိုတခါထပ်ပြီးမှတ်လိုက်အဲ့တော့အဆုံးမှတ်မှတ်ပြီးရတဲ့တပြိုင်နက်တည်းလက်ညှိုးလက်မသုံးပြီးတော့ဗီဒီယိုကိုမူလစိုက်ရအောင်ပြန်လှည့်ပြီးတော့ခြုံပေးရပါလိမ့်မယ်ဗီဒီယိုကိုထိတ်ဆရွှေ့ပြီးတော့ပြန် play ပြီးတော့ကြည့်လိုက်အောင်ပါယခုလိုတဖြည်းဖြည်းချင်းဝေးသွားတဲ့ zoom out ပုံစံမျိုးလေးယခုလိုမြင်တွေ့ရမှာဖြစ်ပါတယ်ဗီဒီယိုဆုံးသွားရင် CapCut ရေးစာလေးပေါ်လာတာတွေ့ရမှာပါအဲ့တော့အဲ့ဒါလေးကို select လုပ်မယ် select လုပ်ပြီးတော့အောက်က delete ကိုနှိပ်ပြီးတော့ဖျက်လိုက်ရင်ဖြင့်ဒီ CapCut ရေးစာပေါ်တာလေးလည်းပျောက်သွားမှာဖြစ်ပါတယ်အဲ့ဒါလေးလုပ်ပြီးရင်တော့အောက်ဘားတန်းက overlay ကိုနှိပ်ပေးလိုက်ပါမယ်အဲ့ဒီ option overlay နှိပ်ပြီးထပ်ပေါ်လာတဲ့ add overlay ကိုနှိပ်ပေးလိုက်ပါမယ်ဒါဆိုရင်မျိုးဖုန်း gallery တွေကပုံတွေပေါ်လာပါမယ်အဲ့တော့မိမိကြိုတင် down ထားတဲ့ဒီရုပ်ပုံလေးကိုမိမိတို့ကရွေးပြီးတော့ select လုပ်မယ်ပြီးရင် add လုပ်ပြီးတော့ edit လုပ်တဲ့စာမျက်နှာကိုပို့ထားပေးလိုက်ရပါမယ်စောနာ background ပုံမှာဓာတ်ပုံရောက်သွားပါပြီထပ်ပြီးတော့တင်ထားတဲ့ video layer ကနည်းနည်းတိုနေတဲ့အတွက်အပေါ်က video layer နဲ့တစ်ထပ်တည်းကြအောင်8စက္ကန့်စာကိုဆွဲပြီးတော့ချိန်ညှိပေးလိုက်ပါမယ်ဒီချိန်မှာအောက် layer ကိုထိပ်စာကိုပြန်ပို့လိုက်ပါမယ်ထိပ်စာရောက်ပြီဆိုရင်အောက်ဘားမှာရှိတဲ့ option တဲ့ကနေပြီးတော့မိမိတို့က remove pg ဆိုတဲ့ option ကိုနှိပ်ပေးလိုက်ရပါမယ်အဲ့တော့ထပ်ပြီးပေါ်လာတဲ့ auto removal ကိုနှိပ်လိုက်ရင်ဖြင့်ဒီဒုတိယ layer background ကိုဖျောက်ပေးမှာဖြစ်ပါတယ်ပြီးရင်ညာတော့ကအမှန်ချစ်နှိပ်ပြီးတော့ထွက်လိုက်ရပါမယ်ဒီမှာတစ်ခါ background ဖြတ်ပြီးသားဒုတိယ layer က main clip ပုံကိုနေရာချပေးဖို့လိုပါလိမ့်မယ်ဒါကြောင့်မိမိတို့ကညာဘက်တောင်အောက်ကိုနည်းနည်းစီရွှေ့ပြီးတော့ထားပေးပါမယ်အဲ့တော့တင့်တော်တဲ့နေရာပေါ့မိမိတို့ကဒါကိုပြီးတော့ပြန်ပြီးတော့ချဲ့ယူရမှာဖြစ်တဲ့အတွက်နည်းနည်းလေး site သေးလေးကိုညာဘက်တောင်ကိုနေရာချထားပေးလိုက်ပါမယ်မိမိတို့က background ပထမ layer ကိုကြီးရာနေသေးရာကိုမိမိတို့က zoom out ပုံစံလုပ်ထားပြီးတော့ဒီအခု main clip ရုပ်ကိုကြတော့သေးရာနေကြီးရာကို zoom in ပုံစံဆွဲသွင်းရမှာဖြစ်တဲ့အတွက်မိမိတို့ကဒီမှာ key frame မှတ်ဖို့အတွက်ပြင်ဆင်ပေးရပါမယ်အဲ့ဒီအတွက်ကိုဒုတိယဗီဒီယို layer ရဲ့ထိပ်စာမှာ key frame အစမှတ်ကိုမှတ်ပေးရပါမယ်အပေါ် key frame နဲ့အောင်နှိပ်လိုက်ရင်ဖြင့်အနီးမှလေးပေါ်လာပါမယ်ပြီးလို့ရှိရင်ဒုတိယ layer ကို
စုံးတဲ့အထိပေါ့စုံးငံနေအထိကိုကျွန်တော်ဆွဲသွားပြလိုက်ပါမယ်ပြီးရင်စုံးငံနေနေရာလေးကိုတစ်ခါ key frame ကိုနှိပ်ပြီးတော့ key frame အစုံးအမှတ်ကိုထပ်ပြီးမှတ်ပေးလိုက်ပါမယ်အစုံးအမှတ်မှတ်ပြီးတာနဲ့တပြိုင်နက်တည်းမိမိတို့က main ကလေးရုပ်လေးကိုလည်းပဲအကြီးဆုံး frame အပြည့်ဖြစ်အောင်ကိုဒီလိုမျိုးချက်ထားပေးရပါမယ် main ကလေးရုပ်ကိုဘောင်ထဲမှာလည်းအာဝင်ခွင်ကျဖြစ်အောင်ချိန်ညှိပြီးတော့လည်းထားပေးဖို့လိုပါတယ်အဲ့ဒါလို့ key frame တွေမှတ်ပြီးသွားပြီဆိုရင်ဖြင့်မိမိတို့ play ကြည့်လိုက်ရင်ယခုလို shoot more ပွဲအခုလိုမျိုးbackground layer ရောဒုတိယ layer ရောအသွားပြန်လေးပေါ့နော် zoom in zoom out လေးကို parallax effect မျိုးနဲ့အခုလိုပေါ်လာတာကိုတွေ့ရှိရမှာဖြစ်ပါတယ်ဒီလိုမျိုးပြုလုပ်ခြင်းကို parallax effect လို့လည်းခေါ်ကြပါတယ် parallax effect ထည့်ပြီးရင်တော့ export လို့မှရှိပါတော့ export ကိုနှိပ်ပေးလိုက်ပါမယ်အဲ့တော့မိမိတို့ဒီမှာက pro feature ကိုအသုံးပြုထားတဲ့အတွက် join CapCut pro ဆိုပြီးတော့ပြထားပါတယ်အဲ့တော့ချက်ချိတ်ကလေးခတ်ပြီးတော့မိမိတို့ခါတိုင်းပြထားတဲ့အတိုင်းဒီဟာ full screen နေရာကိုနှိပ်ပြီးတော့ရင်ဖုန်းထဲမှာရှိတဲ့ screen recorder တစ်မျိုးမျိုးနဲ့ screen record လုပ်ပြီးတော့ရင်မိမိတို့တဖန်ပြန်လဲ edit လုပ်ပြီးတော့ဗီဒီယိုကိုအသုံးပြုနိုင်မှာဖြစ်ပါတယ်ဒါဆိုရင်မိမိတို့လိုချင်တဲ့ parallax effect ကိုကောင်းမွန်စွာအသုံးပြုနိုင်ပြီဖြစ်ပါတယ် screen record လုပ်ပြီးတော့ထပ်လဲ edit လုပ်တဲ့နည်းပညာကိုရခင်ဗီဒီယိုများမှာလည်းပြသပြီးဖြစ်တဲ့ဒီမှာတော့ထပ်မံပြီးမပြသတော့ပါဘူးဟုတ်ကဲ့ပါဗီဒီယိုလေးကိုနှစ်သက်လိမ့်မယ်လို့မျှော်လင့်ပါတယ်နှစ်သက်ရင်ဖြင့် like share comment လေးလုပ်ပြီးတော့အားပေးခဲ့ကြပါဦးKantkaw knowledge sharing channel ကိုလည်းပဲကြည့်ရှုနေကြတော့မိတ်ဆွေအသစ်များအနေနဲ့ subscribe မလုပ်ရသေးဘူးဆိုရင်ယခုပဲ subscribe button ကိုနှိပ်ပြီးတော့ရင် bell icon လေးလည်းတိကျပေးကြပါဦးနောက်ထွက်လာမယ့်ဗီဒီယိုများမှာထပ်မံဆုံတွေ့ကြပါစို့ယခုလိုအဆုံးထိကြည့်ရှုပေးတဲ့အတွက်ကျေးဇူးတင်ပါတယ်ဟုတ်ကဲ့ပါ bye bye